Stockholm yoga paradox ပြလိုက်တဲ့ကိုဝင်လိုက်တာနဲ့မြင်လိုက်တဲ့အရာတိုင်းကထင်သလိုဟုတ်မနေဘူးဆိုတာသတိထားမိပါလိမ့်မယ်။ဒါလည်းသူတွေကိုသူတို့မြင်နေရတာတွေပေါ်မေးခွန်းထုတ်စေဖို့ Well, it's about tricking your brain. စီးပွားရေးလုပ်ငန်းရှင်မီလ်တော့စ်ကမ်ဘောရိုဒီစ်စီကနေဒီပြတိုက်ရဲ့အကြံဉာဏ်ဖြစ်လာခဲ့တာပါ။သူကသိပ္ပံပညာနဲ့ဖြောပြေးရေးအတွေ့အကြုံကိုပေါင်းစပ်ပြီးအင်စတာဂရမ်နဲ့တခြားလူမှုကွန်ရက်ဆိုက်တွေပေါ်ရောက်မဲ့ဓာတ်ပုံတွေအများအပြားထွက်ပေါ်လာစေမဲ့ပြတိုက်ကူကိုဖန်တီးကျင်ခဲ့တာပါ။ပြတိုက်ရဲ့အဓိကလေးပေးချက်ကအချက်လက်တွေထက်ပျော်ရွှင်မှုကိုပဲဦးတည်ပါတယ်။ဒ
attractive ပြန်လည်တုံ့ပြန်နိုင်တဲ့ပုံစံဖြစ်တာယူပဗေဒနဲ့အလင်းဗေဒအကြောင်းလေ့လာရတာပညာရေးဆိုင်ရာအသိပညာတွေရရှိတာတွေကိုနှစ်သက်ပါတယ်စတော့ဖုံးကပြတိုက်ကဒုတိယမြောက်ဖွင့်လှစ်တဲ့ပြတိုက်ဖြစ်ပြီးစိတ်တက်ငယ်ရွယ်သူတိုင်းအတွက်စွဲဆောင်မှုရှိတယ်လို့ရစ်ပီမာတင်လည်းကပြောပါတယ် It's a family thing ဒါဟာမိသားစုလိုက်လာလေလို့ရတဲ့နေရာပါခဏတာကလေးဆန်ဆန်နေတင်တဲ့သူတိုင်းအတွက်ဖြစ်ပါတယ် Paris, Miami, Berlin, Barcelona, Las Vegas, Mumbai, Shanghai နဲ့ London စတဲ့ကမ္ဘာထွန်းကမြို့ကြီးတွေမှာလည်း Paradox ပြတိုက်တွေရှိနေပါပြီ2022ခုနှစ်မှာစတင်တည်ထောင်ခဲ့တဲ့ Paradox ပြတိုက်တွေဟာကမ္ဘာထွန်းမှာလာရောက်လေပတ်သူ 1.5 လမ်းကျော်ရှိသွားပြီဖြစ်ပါတယ်ခင်ဗျာ